ရိချက်မင်းနားမကြတော့ကလေးများကြောင့်မှအလဲရန်အောင်မြင်ပြီးအစိုးရအထက်တန်းကျောင်းတွေမှာအထက်တန်းပညာဆက်လက်သင်ကြားမယ့်အကြောင်းအရုံမတန်ဆွမ်းကျောင်းသားကျောင်းသူများနဲ့ကိုယ်အင်ကမတန်ဆွမ်းကျောင်းသားကျောင်းသူများအားပညာသင်ထောက်ပံ့မှုများပေးအပ်ခြင်းခံနာကိုဒီဇင်ဘာလ29ရက်နေ့ကမေရီချက်မင်းနားမကြတော့ကလေးများကြောင့်မှကျင်းပပြုလုပ်ခဲ့ပါတယ်။ပညာသင်ထောက်ပံ့မှုများပေးအပ်ခြင်းကိုမတန်ဆွမ်းအမျိုးသမီးအသင်း Oxford Novin နဲ့ပေါင်းစည်းလူမှုဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းတို့ကပူးပေါင်းဆီစဉ်ဆောင်ရွက်ခဲ့ခြင်းဖြစ်ပြီးမတန်ဆွမ်းသူတွေကမှအကြောင်းအရုံမတန်ဆန်းသူတွေအတွက်အခုညီနေပါနေသေးတာကြောင့်ယခုလိုလာရောက်လူရန်ဖြစ်ခဲ့တာပါလို့ပေါင်းစည်းလူမှုဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းမှဦးသိန်းဟန်သူကအခုလိုပဲပြောပါတယ်။ဒီနေ့ဘာကြောင့်ဒီမေဒီချက်ပင်းကြောင့်လာလူရန်လို့လုပ်ဖြစ်တယ်လဲပြောရလို့ရှိရင်ဒီမတန်ဆန်းဒီအလုံးထဲမှာအကွေးကရဲ့နားမကြရဲ့ဒါကမြင်မြင်ရဲ့နောက်တစ်ခါကျွန်တော်တို့ညာရီမတန်ဆန်းဆိုပြီးတော့ဒီမျိုးဒီကရှိပါတယ်။အဲ့ထဲမှာဂျန်နဲ့မတန်ဆန်းနေကတော့ဟိုကူညီဆောင်ဆောင်မဲ့သူတွေကဒင်းဖွဲ့တွေကတာပြားရှိပါတယ်။ဒီနမ်းမကြားကတော့ဒင်းဖွဲ့လည်းနေပါတယ်။တကယ်လည်းလုံဆိုင်လုံဆိုင်ဆောင်ရွက်နိုင်တဲ့ပတ်မိုးနိုင်တဲ့အတိုင်းအတာလည်းသူတို့မှရတာလေနေတာတွေ့ရပါတယ်။ဒါကြောင့်မို့သူတို့ကိုဒီပို့ပြီးတော့ကျွန်တော်တို့ပတ်မိုးနိုင်အောင်လုပ်နော်။နောက်တစ်ခုကပါလဲဆိုတော့ဒီနမ်းမကြားကလေးတွေကကျွန်တော်တို့ဘာဖြစ်လဲဆိုရင်ဒီအလေထမ်းအောင်ပြီးလို့ရှိလို့ရှိရင်မေဂီချက်မင်းလို့ဟိုကျောင်းမျိုးကဆက်ပြီးတော့တက်လို့မရပါဘူး။ဘာကြောင့်တက်လို့မရလဲဆိုတဲ့အခါကျဟိုသူတို့ကိုလေထမ်းထီပဲသူတို့ကိုခုတူတာပါ။ဒီအထက်တန်းကျတော့ကျွန်တော်ဒီအစိုးရအထက်တန်းကျောင်းတွေမှာသွားပြီးတက်ရပါတယ်။တက်တဲ့ချိန်မှာနေရာကလေးဖြစ်တယ်။နောက်တစ်ခါပြီးတော့သူတို့မှာလူကြီးခဲတွေမိဘတွေမှာရှိတယ်။ဒါကြောင့်မို့ဒါကိုကျွန်တော်တို့ကသူတို့ကိုပတ်မိုးတဲ့အနေနဲ့ပတ်မိုးနိုင်ပြီးတော့သူတို့ဆက်ပြီးတော့ပညာတတ်မှုကြီးတွေဖြစ်လာမှာတော့ဒီနည်းနဲ့သမန္တစာကျွန်တော်တို့တက်နိုင်တဲ့ဘက်ကဖြစ်စီတာဖြစ်ပါတယ်။မေရီချက်မင်းကြောင့်မှာအလဲရန်ပညာရေးအထည်ပဲသင်ပေးနိုင်တာကြောင့်အထက်တန်းပညာကိုတော့အစိုးရကျောင်းတွေမှာသင်ကြားရတယ်လို့သိရပါဗျ။2019ပညာသင်တဲ့အတွက်အထောက်ပံ့ပေးရမှာမေရီချက်မင်းကြောင့်မှာအထက်တန်းကျောင်းတက်ရမယ်။ကျောင်းသားကျောင်းသူများတွေမှာတသမာရန်ကျောင်းသူကျောင်းသား6ဦးနဲ့နိုဝမာရန်ကျောင်းသားကျောင်းသူ2ဦးတို့ပါဝင်ပါတယ်။ပေါင်းစည်းလူမှုဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကထောက်ပံ့ခြင်းအနေနဲ့စသင်းနေ့တစ်နေ့ကိုမူလာရန်ကျောင်းသားတဦးကိုကျပ်2သိန်းခွဲဝင်ကြေးပေးအပ်မှာဖြစ်ပြီးအထက်တန်းကျောင်းသားတယောက်ကိုတော့3သိန်းခွဲခန့်နဲ့တက္ကသိုလ်ကျောင်းသားတဦးကိုတော့4သိန်းခွဲခန့်ထောက်ပံ့ပေးသွားမှာဖြစ်ပါတယ်။ပညာသင်ထောက်ပံ့မှုပေးအပ်ရမှာမေရီချက်မင်းကြောင့်မှာအထက်တန်းတက်ရောက်မဲ့ကျောင်းသားကျောင်းသူရှေ့ဦးအပြင် KG တန်းမှာကျောင်းသားတဦးနဲ့တက္ကသိုလ်တက်ရောက်နေတဲ့ကိုအင်ကမတန်ဆွမ်း3ဦးတို့ပါဝင်တယ်လို့သိရပါတယ်။